ှင်လာစွာတော်သမမိတ်ဆွေညီကိုမောင်မအပေါင်းတို့ဖယားနဲ့လူဟာတန်းကြီးလို့မရတဲ့အခြေအနေမှာရှိနေခဲ့ပါတယ်။ဒါပေမဲ့အခုတော့ရသွားပါပြီ။တမျိုးတော့မထင်လိုက်ပါနဲ့။ဆိုလိုတာကတော့ကြီးမြတ်တဲ့ဖယားရှင်ကိုအကျွန်တို့ဤအဖာလို့တယင်းတနီခေါ်ဆိုခွင့်ရပြီလို့ဆိုလိုခြင်းဖြစ်ပါတယ်။ဒီလိုခေါ်ဆိုခွင့်ရတာဘာလို့ကြောင့်လဲ။ယေရှုဖယားရှင်ကြောင့်ပဲဖြစ်ပါတယ်။ဒီနေ့ဧဝံဂေလိကျမ်းစာထဲမှာယေရှုဖျားရှင်ကသူ့ရဲ့တပည့်တော်တွေကိုကောင်းကင်ဘုံ၌ဆုတောင်းမြတ်တာသင်ကြားပေးပါတယ်။ဒီဆုတောင်းမြတ်တာအရာကြီးမြတ်တဲ့ဖျားရှင်ကိုအကျွန်ုပ်၏အဖာလို့ယဉ်နီးစွာခေါ်ဆိုခွင့်လူသားတိုင်းရရှိပါတယ်။တနည်းအားဖြင့်ယေရှုခရစ်တော်ဖျားရှင်အားဖြင့်လူသားတိုင်းကဖျားရဲ့သားသမီးဖြစ်ခွင့်ဖျားရဲ့ပုံလရံတော်နဲ့တူညီခွင့်ကိုရရှိပြီလို့အတိတ်ပဲရပါတယ်။ဒါကြောင့်ကောင်းကင်ဘုံ၌မေတ္တာထဲကကျွန်ုပ်တို့ရဲ့အဖာလို့ရွတ်ဆိုလိုက်တိုင်းခရစ်တော်ဖျားရှင်ယူဆောင်ပေးတဲ့လူသားတိုင်းအတွက်ကယ်တင်ခြင်းတမန်ကြောင်းကိုကျွန်ုပ်တို့ကဝန်ခံကြေညာနေခြင်းပဲဖြစ်ပါတယ်။ကယ်တင်ခြင်းတမန်ကြောင်းကိုပြန်ကြည့်မယ်ဆိုရင်ဖျားရဲ့ပုံလရံတော်နဲ့တူညီဖို့ကြိုးစားခဲ့တဲ့သူရှိပါတယ်။အဲ့ဒီပုဂ္ဂိုလ်ကတော့ဧဒင်ဥယျာဉ်ထဲကအာဒံပဲဖြစ်ပါတယ်။ဖယားကတားမြစ်ထားတဲ့အသီးကိုစားရင်ဖန်ဆင်းရှင်ဖယားလိုဖြစ်လာပြီးအဲ့ဒီဖန်ဆင်းရှင်ဖယားကိုလည်းလိုအပ်တော့မှမဟုတ်ဘူးလို့အာဒံကယုံကြည်ခဲ့ပါတယ်။ဒီလိုယုံကြည်တဲ့အတိုင်းလဲအာဒံကလှုပ်ဆောင်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ယုံကြည်ချက်ဖြစ်တဲ့ဖယားရှင်ရဲ့ပုံသဏ္ဍာန်တော်နဲ့တူညီရမယ်ဆိုတဲ့အချက်ကအထမမြောက်ခဲ့ပါဘူးဒီလိုအထမမြောက်ရခြင်းကတော့ဖယားနဲ့ရှင်ပြန်လိုတဲ့သူ့ရဲ့မာနတရားကြောင့်ပဲဖြစ်ပါတယ်အခြားတစ်ဖက်မှာဒုတိယအာရံဖြစ်တဲ့ယေရှုဖျားရှင်ဟာနှိမ့်ချစွာနဲ့လူအဖြစ်ကိုယူပြီးလူသားတိုင်းအတွက်ကယ်တင်ခြင်းတရားကိုယူဆောင်ပေးခဲ့ပါတယ်အဲ့ဒီကယ်တင်ခြင်းတရားကတော့မြင့်မြတ်တဲ့ဖယားရှင်ကိုအကျွန်ုပ်တို့အဖာလို့လူသားတိုင်းယဉ်နီးစွာခေါ်ဆိုခွင့်ရမယ်အခြေအနေပဲဖြစ်ပါတယ်။ဒါကြောင့်ဖယားနဲ့လူအကြားမှာတန်းကြီးပေးတဲ့ပုဂ္ဂိုလ်ယေရှုဖျားရှင်ကိုယ်တိုင်သင်ကြားပေးခဲ့တဲ့ကောင်းကင်ဘုံ၌ဆုတောင်းမြတ်တာကိုနှိမ်ချစွာဖြင့်ထောက်ရှုဆင်ခြင်ကြပါစို့။ဖျားရှင်ကောင်းချီးပေးတော်မူပါစေ။